အားလုံးပဲမင်္ဂလာပါ Web Design Basis Online Class ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ဗာသင်ပေးမလဲဆိုတော့ CSS 3ရဲ့ background image အကြောင်းကိုသင်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ supply tab ကိုဖွင့်လိုက်မယ်ဟောဒီမှာရှိမယ်အဲ့လိုဆိုတော့ဒီ HTML ပိုင်းကိုအရင်ရှင်းပြမယ်နော်ဒီမှာ HTML ပိုင်းကိုအရင်ရှင်းပြမယ်ပြီးတဲ့အခါမှာ internet ဒီ style ကိုရှင်းပြမယ်ကဲကျွန်တော်တို့ဒီမှာတော့ဗာလေးရေးထားလဲဆိုတော့ h1 tag ရှိမယ် paragraph tag ရှိမယ်ဒါ easy နော် easy going ပဲဒါလေးကတီးပြီးသားဒီမှာဘာတစ်ခုထည့်ထားလဲ div tag div tag လို့လည်းခေါ်တယ် div tag ကိုထည့်ထားတယ် div ကဘာလဲဆိုတော့ division or slashing လို့အဓိပ္ပာယ်ရတယ်เนาะ division or slashing of the html element html element ရဲ့ division or slashing ဖြစ်တယ်သူ့ရဲ့အတိအကျဆုံးထင်သာမြင်သာတဲ့အဓိပ္ပာယ်ကတော့ html ရဲ့ container ဖြစ်ပါတယ်ဒီမှာကျွန်တော် id ထည့်ထားတယ် id ဆိုတဲ့ attribute ထည့်ထားတယ် marty ပဲ background အစား bg လို့အတူကောက်ရေးထားတယ်เนาะ div tag ကိုသုံးရှင်းအားဖြင့်ကျွန်တော်တို့ကနေပြီးတော့ css နဲ့ styling လုပ်လို့ရတယ် javascript နဲ့ manipulate လုပ်လို့ရတယ်ကျွန်တော်တို့ဒီမှာဆိုရင် div tag ထဲမှာဒီ h1 နဲ့ paragraph ကိုထည့်ထားတဲ့အတွက်ဒီ div tag ကို styling လုပ်လိုက်တာနဲ့ကွာ h1 ကိုရော paragraph ကိုရော affect ဖြစ်သွားမှာဖြစ်ပါတယ်ဟုတ်ပြီเนาะအဲဒါဆိုလို့ရှိရင်ကျွန်တော်တို့ style အကြောင်းကိုရှင်းပြမယ် style မှာဆိုလို့ရှိရင်တော့ဒီ internet style ထဲမှာကျွန်တော်ကနေပြီးတော့ id slider နဲ့ select မှတ်လိုက်တယ် marty ပဲ bg ပေါ့เนาะပြီးတဲ့အခါမှာ marty ပဲ image ဆိုပြီးတော့ကျွန်တော် capital image ကိုเนาะ image နှစ်ခုကိုကျွန်တော်ကနေပြီးတော့မလုပ်ထားလဲဆိုတော့ shape ထားတယ် url ရှိမယ် url ပြီးတော့ logo.png logo ချိန်ထားမယ်ပြီးတော့ url ပြီးတော့ student.jpg ဆိုပြီးတော့ရှိမယ်ဒါကတော့ပုံပေါ့เนาะကျွန်တော်တို့ပုံနှစ်ပုံထည့်မယ်ဒီနေရာမှာ comma ခံပြီးသုံးထားတယ်သုံးပုံထည့်ရှင်တယ်ဆိုလဲသုံးပုံဒီမှာထပ်ပြီး comma ခံပြီးထပ်သုံးလို့ရပါတယ်ဟုတ်ပြီ background position ကဘယ်နေရာမှာထားမလဲဆိုလို့ရှိရင် left top position အနေနဲ့ထားမယ်ဒီတစ်ခုကို left top ထားမယ်ဒီတစ်ခုကိုလည်း left top ထားမယ်ဒီနေရာမှာမထားခဲ့ဘူးဆိုလို့ရှိရင်သူက default ဖြစ်သွားမယ်เนาะဟုတ်ပြီကျွန်တော်တို့ဒီမှာနှစ်ခုတန်ဖိုးနှစ်ခုပုံနှစ်ခုရှိတဲ့အတွက်တန်ဖိုးနှစ်ခုသတ်မှတ်တယ် background repeat မှာ repeat ဖြစ်တာမလို့ရှိဘူးဒါကြောင့်မို့လို့ no repeat လို့သုံးထားတယ် background size ကတော့သိတဲ့အတိုင်းပဲကျွန်တော်တို့ဒီ logo မှာတော့ auto သုံးထားတယ်ဒီ cover ဆိုတာဘာဖြစ်လို့သုံးလဲသိတယ်เนาะကျွန်တော်တို့ responsive image ဖြစ်အောင်လို့ image ကို cover ဖြစ်အောင်သုံးတာဖြစ်တယ်ဒါကြောင့်မို့လို့ background size မှာတော့တစ်ခုကိုတော့ auto ထားလိုက်တယ်တစ်ခုကို cover ထားလိုက်တယ်ဒီတစ်ခုကအသေးထားမှာမို့လို့ auto လို့သုံးလိုက်တာဒီတစ်ခုကကြတော့ strength ဖြစ်အောင်လုံးဝဖြန့်ချလိုက်မှာဖြစ်တဲ့အတွက် cover ဆိုတာကိုသုံးလိုက်တယ်ဒီ image တွေအတွက် pattern သတ်မှတ်မယ် pattern ကိုတော့75ဆိုပြီးတော့ pixel ဆိုပြီးတော့သတ်မှတ်လိုက်တယ်ဒါဆိုလို့ရှိရင်ရပါပြီ so ကျွန်တော်တို့ကြည့်ကြရအောင် right click ခောက်ပြီးတော့ open in browser နဲ့ကြည့်လိုက်မယ်ဒါဆိုလို့ရှိရင်တော့ဒီလိုပုံလေးရမယ်ပေါ့နော်ဒီမှာ heading ရှိမယ်ဒီမှာဆိုရင် paragraph ရှိမယ်ဒီမှာဒါ background image နှစ်ပုံဖြစ်နေတယ်เนาะနှစ်ပုံထည့်လိုက်တာကျွန်တော်ရဲ့ဒီ logo ကဒီ computing for e ဆိုတဲ့ logo ကကြီးလုံးတဲ့အတွက်လုံးဝကျွန်တော်ဟို resolution ကောင်းကောင်းကြီးဖြစ်နေတဲ့အတွက်ဒီမှာတိတိလေးဖြစ်မနေဘူးကြီးဖြစ်နေတဲ့အတွက်เนาะဟုတ်ပြီအကယ်၍ကျွန်တော်ကဒီဘက်ရှမ်းကနေဒီဘက်ရှမ်းကိုရွှေ့ချင်တယ်ဆိုလို့ရှိရင်လည်းရတယ်ဘယ်လိုရွှေ့မှာလဲဆိုတဲ့အခါကျွန်တော်ကနေပြီးတော့ logo မှာကျွန်တော်က RIGHT right BOTTON button ဆိုပြီးတော့သတ်မှတ်လိုက်မယ် right button ဆိုပြီးသတ်မှတ်လိုက်မယ်ပြီးရင် refresh လုပ်လိုက်မယ်ဒါဆိုလို့ရှိရင် right button they have something wrong they are showing opposite ဟုတ်ပြီကျွန်တော်တို့ဘာဖြစ်လို့ဒီလိုမျိုး error ပေါ်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ background size ရဲ့ UI စာမမျှတတဲ့အခါမှာကျွန်တော်တို့ delay အခြေအနေမျိုးပေါ်တတ်ပါတယ်ကိုယ့်ရဲ့ content ထက် image ကပိုပြီးကြီးနေတဲ့အခါမှာဒီလိုဖြစ်တတ်တယ်ဒါဆိုရင်ပြင်မယ်ဒီမှာ background size ဆိုတာမှာအဲ့ဒီနေရာမှာကျွန်တော် 10% လို့ပြောင်းလိုက်မယ်ဟုတ်ပြီနော်ဒီ image ကိုဒီ content ရဲ့ 10% လို့ပဲကျွန်တော်လုပ်လိုက်တော့မယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ refresh လုပ်လိုက်ပါဟောဒါဆိုလို့ရှိရင်ရသွားပါပြီဒီမှာ computing for e ဆိုတဲ့ logo လေးကဒါ position အမှန်ဖြစ်သွားပါပြီright button ဆိုတဲ့အတွက် right button ဖြစ်သွားပါပြီ okay right top ဆိုရင်လည်း right top ပေါ်ပါလိမ့်မယ်
Okay အားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်